မြန်မာနိုင်ငံရေးလူမှုရေးနဲ့လူ့အဖွဲ့အစည်းရဲ့ခန်းကဏ္ဍဖွံ့ဖြိုးတိုးတက်လာဖို့ရည်ရွယ်ပြီး Institute for Political and Civic Engagement Conference 2018ကို American Center မှာစက်တင်ဘာ17ရက်ကစလို့နေ့ရက်ကြာကျင်းပပြုလုပ်ခဲ့ပါတယ်။ American တန်ယုံ American Center IPIS နဲ့ World Learning မြန်မာတို့ပူးပေါင်းကျင်းပတဲ့ဒီနေ့ရက်ကြာ Conference ရဲ့ပထမနေ့မှာ American တပ်မတ်ကြီး Scott Marshall ကဖွင့်မှာစကားပြောကြားခဲ့ပြီးစကဝိုင်းဆွေးနွေးပွဲနှစ်ခုပြုလုပ်ခဲ့သလိုပထမစကဝိုင်းဆွေးနွေးပွဲမှာတော့တွတ်တော်အမဟောင်းဒေါက်တာညွညွသိန်းဒေါက်တာလွင်လွင်ဝင်းနဲ့ကိုဆိုင်ရဲကျော်စာမြင့်တို့ကပါဝင်ခဲ့ပြီးဒုတိယတစ်ခုမှာတော့အရက်ဖက်ဖွဲ့စည်းတွေထဲမှာထက်ထက်ဝင်ဝင်လှုပ်ဆောင်နေကြတဲ့ကက်သလင်းသိန်းနဲ့ဦးအောင်မျိုးမင်း The Voice Weekly ရဲ့ဒုတိယအက်ဒီတာချုပ်ဦးစီယာသူတို့ကဆွေးနွေးခဲ့ကြတာဖြစ်ပါတယ To succeed, ဒီမိုကရေစီနိုင်ငံတကာနိုင်ငံမှာလူအချက်တွေအများကြီးရှိပါတယ်။လွတ်လပ်ပြီးတရားရည်တည်နိုင်တဲ့မီဒီယာတွေရှိဖို့လိုပါတယ်။ကျွန်တော်တို့နိုင်ငံကအတွေ့အကြုံအရရောကမ္ဘာမှာမြင်တွေ့နေရတဲ့အတွေ့အကြုံတွေအရရောအရက်ဖက်အဖွဲ့အစည်းတွေအကောင်းဖို့ဆိုတာလေနိုင်ငံတကာနိုင်ငံအောင်မြင်ရေးအတွက်အမတန်အရေးကြီးပါတယ်ဆိုတဲ့အသည့်အတွက်လည်းအမြဲတမ်းအာရုံထားဆောင်ရွက်ခဲ့ပါတယ်။ဒီမိုကရေစီနည်းစနစ်တည်ဆောက်တဲ့အခါရီတရားမျှတရဲ့တရားဥပဒေစိုးမိုးမှုကိုတည်ဆောက်တဲ့အခါရီမှာပွင့်လင်းမြင့်သားမှုရှိအောင်လှုပ်ဆောင်တဲ့နေရာတွေမှာရောအရက်ဖက်အဖွဲ့အစည်းတွေကအချက်ချာကြတဲ့နေရာကနေပါဝင်နေပါတယ်။မြန်မာနိုင်ငံရဲ့အခမ်းကဏ္ဍအသီးသီးဖြစ်တဲ့နိုင်ငံရေးစီးပွားရေးလူမှုဘဝတိုးတက်လာရေးတွေမှာအရက်ဖက်အဖွဲ့အစည်းတွေရဲ့ကဏ္ဍကအမတန်အရေးကြီးတယ်လို့နားလည်ထားပါတယ်။မြန်မာနိုင်ငံမှာအစိုးရအနေနဲ့အရက်ဖက်အဖွဲ့အစည်းတွေပေါ်နားလည်မှုလွှဲနေပြီးအရက်ဖက်အဖွဲ့အစည်းတွေကနေအောက်ခြေပြည်သူတွေရဲ့ပြဿနာတွေအရေးကိစ္စတွေကိုပြောလာတဲ့အခါမှာအစိုးရကိုအနောက်ရှက်ပေးတယ်လို့ယူဆနေတယ်လို့ပြောလာသူကဒေါက်တာလွင်လွင်ဝေပါ။အစိုးရကနားလည်ရမှာကဒီ civil society တွေရဲ့ participation ဆိုတာကအရေးကြီးရယ်ပေါ့နော် activism participation တွေလည်းအရေးကြီးရယ်ပေါ့နော်အဲဒါမျိုးပေါ့ concept သဘောတရားတွေလည်းနားလည်ရလာမယ်။နောက်တစ်ခုက civil society ကပြောလာတယ်ဆိုရင် civil society ကအောက်ခြေလူတွေရန်ဒီဆက်တယ်အဲ့တွေဟိုပြဿနာရက်တွေပေါ့ issue base တွေကိုပို့ပြီးတော့ပြောကြတာများတယ်အဲဒီပုံမှာဒီ issue တွေကိုပြောတယ်ဒီပြဿနာရက်တွေကိုပြောတယ်ဆိုရင်ဖြေရှင်းနိုင်တဲ့အဖြေတွေပေါ့အဲမူဝါဒပါးကြီးဆိုင်ရာကိုဘလို့လွှမ်းခြုံပြီးတော့မူဝါဒတွေချမှတ်အကောင့်ထဲပုံမလဲဆိုရင်စဉ်းစားချက်တွေစီကိုတွားရမယ့်အစားပေါ့အဲ civil society ကတိဆောက်ရေးပေါ်ကိုလာပြီးတော့နောက်ရှက်ဖြေးနေတာလားနောက်ရှက်ဖြစ်စေတာလားဆိုတဲ့အတွေးတွေကပုံများတဲ့အတွက်ပို့ပြီးတော့ကန့်သက်ချက်တွေများမြန်မာနိုင်ငံကပြိပခဖြစ်ပွားရာဒေသတွေရဲ့လက်ရှိအခြေအနေနေသားတွေရာအရက်ဖက်အဖွဲ့အစည်းတွေအနေနဲ့စစ်ဘေးရှောင်ဒေသတွေစီကိုလွတ်လွတ်လပ်လပ်သွားရောက်ပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးတာတွေကိုကန့်သတ်တာတွေပိတ်ပင်တာတွေကြုံတွေ့နေရပြီးချင်းချောက်နေတာတွေလည်းရှိနေပါတယ်။နိုင်ငံတကာဥပဒေစည်းမျဉ်းစည်းကမ်းတွေအရဆိုရင်စစ်ပွဲတွေဖြစ်နေအောင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးတာထောက်ပံ့တာတွေပြုလုပ်နေတဲ့အဖွဲ့တွေကိုခွင့်ပြုပေးရမှာပါ။ဒါကအခြေခံအကြသုံးအချက်ဖြစ်ပါတယ်။စစ်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့အပြစ်မဲ့ပြည်သူတွေအတွက်ဒါကိုအစိုးရတိုင်းကလိုက်နာဆောင်ရွက်ရမှာဖြစ်ပါတယ်။ဒါကလွယ်တော့မလွယ်ပေမဲ့မြန်မာနိုင်ငံမှာလည်းလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုစစ်ဘေးရှောင်ဒုက္ခသည်တွေစီရောက်အောင်လှုပ်ဆောင်ပေးဖို့အရေးကြီးလုပ်ပေးရမှာပါ။